မွေးကိုစပြောရတာလေဟိုဒီဇိုင်းကားကိုပေါ့နော်ကျွန်တော်အနေနဲ့တော့ဒီဇိုင်းညုံးမှာပါတဲ့အတိုင်းသပေးပတ်ကြပေးရင်ကျွန်တော်မရိုက်နိုင်ပါဘူးပေါ့ဘာလို့ဆိုတော့ဒီသပေးညက်တာကြည့်ရင်တော့ကားကဘာမှမပါဘူးဒါပေမဲ့အားလုံးအရာအားလုံးဆွလုံးမဲ့မိန်းမတယောက်အတွက်တခုတော့ဆွလုံးရမှာဖြစ်မယ်အဲ့ဒီအချိန်မှာကျွန်တော်ကလက်ခံခြင်းမလက်ခံခြင်းကိုကျွန်တော်မသိဘူးအရေးကြီးကလက်ခံတဲ့အဲ့သပေးညက်တာကိုလက်ခံတဲ့မိန်းကြီးနဲ့ရိုက်ကျွန်တော်ဆရာဆုံးပြပြီးသားသူကြီးတို့ကျွန်တော်ကြောခိုင်းရမှာပဲလေ။ဘာလို့ကျွန်တော်ဇက်ပေါ်မှာတက်စားရှိရမှာ။တခုတည်းရဆိုတဲ့တံမီးလေးကလေပူပူတိုင်းကိုဒီဇန်ညွန်းကိုရည်ရဲနေရမှာတော်တော်အခက်အခဲတွေ့ရပါဘောနော်။ပထမဆုံးဒီဗီဒီယိုစဝယ်တာ2017မှာဝယ်တယ်။ကျွန်တော်တို့ကပေါ့3နှစ်ရတယ်ပေါ့နော်။3နှစ်ရတော့ပြည့်သွားပြန်အောင်။အဲ့ပတ်စံဆုံးသွားပြန်အောင်။အဲ့တော့ကျွန်တော် 2015 မှာတခါထပ်ဝယ်တယ်။ဒါပေမဲ့ဇန်ညွန်းရည်တဲ့အချိန်မှာကျွန်တော်မကြိုက်ဘူး။ဟိုကျွန်တော်မကြိုက်တာကိုပြည်သက်ကိုလည်းချမပြဘူး။အဲ့တော့ထပ်ပြီးတော့အဲ့3နှစ်ကလည်းဆုံးသွားပြန်အောင်အဲ့ဒါနဲ့ကျွန်တော်နောက်ဆုံးတစ်ခေါက်မှာဟိုဆရာများစီကြီးပေါ့နော်ဟိုအမေရိကရောက်လို့သူ့ကိုကျွန်တော်ပြောတယ်ဒီခါတော့ကျွန်တော်ဟိုနှစ်နဲ့မရောက်ပါနဲ့တစ်ချိန်ရိုက်ခုခုနဲ့ပဲရောက်ပါဘာလို့ဆိုတော့ကျွန်တော်အနေနဲ့ပေါ့နော်ဒါ3နှစ်ကြီးပေါ့ဝယ်တာဆိုတော့သူကလည်းခွင့်ပြုလိုက်တယ်ဒါပေမဲ့ရေးတဲ့အချိန်မှာကျွန်တော်ထင်တာနဲ့ပုံပြီးထပ်ခက်ခဲ့တယ်ရှင်းပြောရင်ဒီဇိုင်းကျုံးရေးချိန်ကအားလုံးပေါင်း10လနဲ့17လကြားမှာရှိပါဒါတော့မှတော့ကျွန်တော်ဘာလုံးမှမရှိတဲ့အချိန်မာကျွန်တော်17လတိတိရေးရတဲ့ဇန်ညုံးမှာဒါတော့မလို့ဒါကြောင့်မို့ကျွန်တော်ဒီဟာလေးကိုကျွန်တော်တခုတည်းအားလို့ကျွန်တော်ပေးပြမယ်အခုလောထဲမှာဒီကြည့်ပြတဲ့အချိန်မှာပေါ့နော်တော်တော်များများဆယ်လီတွေရဲ့ဒီလို feedback ကြားတဲ့ခါကျတော့ဘယ်လိုပြောမလဲကိုစူးစမ်းထားခဲ့ရတဲ့အတွက်ကြံရောင်းသားတယ်အဓိကတော့ကျွန်တော်မွေးကိုစပြောရတာလေဟိုဒီဇိုင်းကားကိုပေါ့နော်ကျွန်တော်အနေနဲ့တော့ဒီဇိုင်းညုံးမှာပါတဲ့အတိုင်းသပေးပတ်ကြပေးရင်ကျွန်တော်မရိုက်နိုင်ပါဘူးပေါ့ဘာလို့ဆိုတော့ဒီသပေးညက်တာကြည့်ရင်တော့ကားကဘာမှမပါဘူးဒါပေမဲ့အားလုံးအရာအားလုံးဆွလုံးမဲ့မိန်းမတယောက်အတွက်တခုတော့ဆွလုံးရမှာဖြစ်မယ်အဲ့ဒီအချိန်မှာမြို့မဆိုသူ့ကိုယ်သူသူ့ရဲ့စိတ်အခြေအနေရာပေါ့နော်သူကသူ့ကိုယ်သူစုံဆိုင်လို့ရလို့မယ်မလို့ရင်သူ့ဘဲကိုတခုလုံးမယ်ပေါ့နော်သူ့ထပ်ပေါက်တခုကိုပေးရတော့မယ်အဲ့ထပ်ပေါက်အတွက်သူ့အမြန်နိုးလို့မိန်းမတယောက်ရဲ့တန်မိုးထားရသူဇပင်ကိုဖြတ်ချပြီးတော့သူ့စိတ်ကိုပြောင်းတာသူ့စိတ်ကိုပြန်ပြန်ပြီးလှုပ်တာပေါ့နော်အဲ့တော့ပေါ်သေးတယ်လားအဲ့တော့သူလည်းကျွန်တော်ညှိတယ်ညှိတဲ့ခါကျတော့အဆင်ပြေပါတယ်အဆင်ပြေပါတယ်ကျွန်တော်ကဒီနေ့ဒီနေ့တူချိန်ပဲဒါပေမဲ့စဉ်းစားလိုက်တော့လည်းဟုတ်တယ်လေတူရေးကြည့်တာကျွန်တော်အနေနဲ့အဲ့လောက်ကြီးတူမှမလို့လားကျွန်တော်ကလက်ခံခြင်းမလက်ခံခြင်းကိုကျွန်တော်မသိဘူးအရေးကြီးတာလက်ခံတဲ့အဲ့စပေးညက်တာကိုလက်ခံတဲ့မင်းကြီးနဲ့ရိုက်ကျွန်တော်ဆရာဆုံးပြပြီးသားတူကြီးတို့ကျွန်တော်ကြောခိုင်းရမှာပဲလေဘာလို့ကျွန်တော်ဇက်ပေါ်မှာတက်စားရှိရမှာချက်ချင်းတော့လက်မခံဘူးသူ့အနေနဲ့သူတော်တော်စဉ်းစားပါတယ်စဉ်းစားရဲဆိုတာအဲ့စပေးညက်တဲ့ပုံမှာစဉ်းစားတာမဟုတ်ဘူးသူဇက်ကိုကြိုက်တယ်ဒါပေမဲ့သူဇက်ရဲ့အချိုးပွေတခုကိုသူ့အနေနဲ့ပေါ့နော်စိတ်ထဲမှာမတင်မကြဖြစ်တာ။ဒါအဲ့ဒီပုံမှာလည်းပေါ့နော်သူမတင်ပြဖြစ်တာကိုတကယ်ဖြည့်ဆင်းပေးသွားတာကကျွန်တော်တို့အမုံပေါ့နော် celebration လုပ်တဲ့ညလာဆောင်မှာကိုမီးဟောင်ကိုဖြည့်ဆင်းပေးသွားတာ။အဲ့ဒီကျမှသူ clear ဖြစ်ပြီးတော့ကျွန်တော်တို့ရိုက်လို့ရတယ်။ဟောကာရက်တာကို character တခုချတယ်က option သုံးခုလောက်ချတာလေ။ဒီဇက်ရုပ်ပုံမှာငါဘင်ဘင်းသမီးကိုမရရင်ငါပေါ့နော်ဘသူ့ကိုလုံးမယ်။ဥမာထက်ထက်တုံးမရရင်လည်းရှိပြီးသား။ဒါအပိုင်းတိုင်းဝင်ခံတာမရှိလို့လည်းမရဘူးလေ။ဟိုရမယ်လို့ယတိပြအဆုံးပြလို့မရဘူး။သူတို့စိတ်တွေဆိုတာကိုမပိုင်ဘူးလေ။ဘာလို့ပို့ထိုးတာပေါ့နော်။ဟိုဇပင်ဖျက်မဲ့ကိစ္စကြ continuity တွေရှိရဟိုအရရှိရဆိုတော့ကသူကနည်းနည်းလေးကားရိုက်ကျဲတဲ့မင်းသမီးကားရိုက်စီစစ်လက်ခံတဲ့မင်းသမီးလို့တော်သေးတာပေါ့။ကျန်တဲ့ကားရိုက်စိတ်တဲ့မင်းကလေးပြီးသူဒါနည်းနည်းပြဿနာတက်မဲ့ကိစ္စမျိုးလေ။